မင်္ဂလာပါအခုဟိုမြန်မာသတန်းစဉ်သချင်းတော်တော်များများပါတယ်တေးတဲ့ပေါ့နော်တေးတဲ့ဆိုတဲ့ဒီကွက်ကလေးကိုအဲတိတက်မှာဖြစ်ပါတယ်အဲတေးတဲ့ကတော့သူကစမွေးကလေးရ F key နဲ့စမွေးလာတာသူကတော့နော် F key နဲ့မွေးလာတာဆိုတော့ F နဲ့ပဲသင်မိမယ်မြန်မာသားမှာ F key မှာကြတော့သူက B flat တစ်လုံးပါလာပြီပေါ့နော် B flat တစ်လုံးပါလာတော့တိတိကျကျဒါတိရမယ်ဆို B flat ပါလာမှာပေါ့အပုံမှန်ကတော့မြန်မာသံစင်ကတော့ဒီအဖြူလုံးတွေနဲ့တီးကြတယ်သူတို့ချောပြောတယ်ဒါပေမဲ့ဒီအဖြူလုံးဆိုတာဒါ F ကF key နဲ့တီးမယ်ဆိုရင် shot ကိုတီးရမယ်အခါကျတော့အနေလုံးတီးရမှာမလို့အဖြူလုံးမှာတီးလို့ရအောင်အဖြူလုံးမှာရွှေ့တီးတာတော့ဘယ်လိုမျိုးလဲဆိုတော့ဒီမှာ C မှာဆိုတဲဒီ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 ဆိုရင် C ပါတယ်နော်အဲ့တော့၄ချက်ကိုသုံးရအောင်အဲ့တော့ F မှာလေ F မှာလေ၄ချက်ကိုသုံးတော့ဒီခုနှစ်က၄ချက်ပြန်ဖြစ်သွားတယ်နော် do do re mi fa fa ပြီးတော့ fee ပေါ့နော်ဒါ fee ပြန်ဖြစ်သွားတယ် fee ကိုသုံးညင်တဲ့အခါကျတော့အဲအဖြူလုံးမှာတည်တယ်ရှင်းပြောရင်ပတ်တလားလို့ဒူရီယာမျိုးမှာအနက်လုံးတွေမပါဘူးမပါတော့ဒီ fee လို့အတန်မျိုးတွေပါတဲ့သချင်းမျိုးကိုသူတို့က F key နဲ့တည်တယ် F key နဲ့တည်တဲ့အခါမှာအနက်လုံးမလိုတော့ဘဲနဲ့ AC အဖြူလုံးမှာလည်းကိစ္စပြတ်သွားတယ်အဲ့တော့ပတ်တလားတည်တဲ့အဲပေါ့နော်ပတ်တလားတည်တဲ့သချင်းတွေဆိုလို့ရှိရင်ဒီ F key နဲ့တည်ကြတယ်ညာဒီလိုတီးလို့ရတယ်လေသူကအလိုဆိုတော့တေးတက်လေးနားထောင်ကြည့်ရအောင်နော်ဒါလက်ပူလက်ကိုပူတီးရသူကနောက်တနည်းနော်ဒါအောင်ပါ toughness နဲ့ဂျားထဲမှာရော့တယ်အကောင်ကြတွဲလုံးပြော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 ဆိုတာတီလုံးနောက်တနည်းအဲ့လိုလဲဆွဲချလို့ရတယ်ဒီကောတော့ဒီတေးတဲ့တီးတဲ့အခါမှာမှန်မှန်ကန်ကန်ပေါ့တော့ဒီအတွဲလုံးနေမှန်ဖို့လိုတယ်ဆိုတော့သချင်းပြင်ပြီးတော့ရှောက်တီးကြတယ်မြမသားဆုံးတစ်ခါတော့ကော့နေလေလာတယ်ကော့နေလေဒီလေလွယ်ချီတယ်မဲဒီလိုဒီလိုဒီပါတယ်ဘယ်ပါဘာရီတီးမှန်းမသိဘူးအဲ့ဒါလွတ်ချင်တယ်တစ်ခါကြာနော်ဒါပြည့်အဲချူချာအဲ့လိုမျိုးတေးတက်ကိုအဲ့လိုလေလှုပ်ချင်သေးတယ်။တော့ဒါတွေကမဟုတ်ဘူး။တော့မြန်မာသားချင်းစစ်စစ်ကာ तू ကဒီမှတ်တမ်းလေးတွေ့တယ်ပေါ့နော်။ဟိုဟာပေါ့ two polyphony လို့ခေါ်တာပေါ့ဒီ keyboard တွေမှာ तू ဒါ128ပါတယ်ပေါ့နော်။128သူတို့ medium တစ်ခါတည်းတပြိုင်နဲ့တီးနိုင်တပြိုင်နဲ့တီးနိုင်စွမ်းအားပေါ့နော်။မြန်မာသားချင်းမှာတပြိုင်နဲ့ကသူကနှစ်တမ်းဟိုပဲတုံးကြတာများတယ်။နှစ်တမ်းပဲခွင့်ပြုတယ်ပြောမှာပေါ့နော်။ကျွန်တော်တို့စုကိုင်းတီးပြိုင်တော့ဆိုရင်ဒီကော့လို့လေပါလေလာတင်းတာအမတ်ရှော့ခံရတာပေါ့နော်ဒီကာလာဘော်ဒရုံပြောမဟာဂီရတို့ချင်းမှာဒီကော့ဆန်းဆန်းတင်းသုံးတိုင်းရှော့ဒီလိုမျိုးစုံတီးတာတီးလို့ရတယ်အဲဒီလိုမျိုးအဲဘာလဲဘာလို့ပြောလဲကော့ပုံစံဖြစ်လာရင်ကြတော့အဆင်မပြေဘူး music ဆိုတော့လွတ်လပ်စွာသဘောထားကော့လောက်ခွင့်ရှိတယ်ဒါပေမဲ့သူ music ကဟိုဟာပေါ့သူ့ဂီတနဲ့သူမှန်မှန်ကန်ကန်လေးတီးနိုင်ပိုကောင်းတာပေါ့နော်ဆိုတော့အခုဒီမှာမြန်မာသားစင်ဟာလိုပဲတွေ့တယ်အဲ့တော့ကိုကတီးလို့ရှိရင်တွဲလုံးနှလုံးစီပဲနောက်လက်ပူးတွေရှိမယ်အဲ့လက်ပူးတွေရှိမယ်နောက်ဒီနှလုံးစုံတွဲတွေရှိမယ်အဲ့နှလုံးစုံတွဲတွေကိုမှန်အောင်တွဲကြပါနော်လက်ပူးတွေလည်းမှန်အောင်တီးကြပါအဲ့တော့ဒီတေးတက်ကိုလေးကိုအနည်းလက်ကွက်နဲ့သင်ပြစီခြင်းနဲ့ဆိုရင်နောက်အားတဲ့အခါမှာတင်ပေးပါမယ်အဲ comment နေလေပေါ့နော်ဟိုတင်ပေးစီခြင်းလေးလူတွေရှိရင် comment နေမှာလေးရေးပေးပါ comment မှာအမှန်များလို့ရှိရင်တော့မြင်မြန်တင်ပေးပါမယ်ဒီအနေတိကွက်ပေါ့နော်လက်တွေကိုအခုလက်မမြင်အောင်တီးသွားတာမဟုတ်ဘူးနော်လက်ကွက်ကဒါသူ့တီးကွက်အတိုင်းတီးသွားတာဆိုတော့တချို့ဟာတွေတော့ခောက်ပြီးမမြင်ရတာလည်းဖြစ်သွားနိုင်တယ်အဲ့ဒါကြောင့်မို့အသေးစိတ်အကြနာတီးလို့ရှိရင်ဒီဟာ15မိနစ်20မိနစ်လောက်တင်ပြမှာဖြစ်တဲ့အတွက်ကြောင့်တင်ပြခြင်းတဲ့လူရှိလို့ရှိရင် comment မှာမှန်ပေးပါ comment မှာဟိုအများကြီးမှန်လို့ရှိရင်ဒါအမြန်ဆုံးဒီကျွန်တော် data ပေါ့နော် data ကိုနိကက်တခြားသင်ပေးပါမယ်လို့เนาะအားလုံးကျမ်းမာချမ်းသာကြပါစေကျွန်တော်ဇန်နေရလွှမ်းမိုးအောင်ပါတတား